အာလူးချောင်းကြော်တွေပါလေဆိုရင်2000ပဲဗျာအာလူးချောင်းကြော်တို့2000ပဲအကင်တုံးဆိုရင်2000ဘိုးကနေစပြီးတော့9000ဘိုး1000ဘိုးကြိုက်တဲ့လောက်ကိုရွေးချယ်လို့ရတာပေါ့ဗျာပြီးသွားရင်ကျွန်တော်ဒီမှာဖတ်ထုတ်ကြော်ဆိုရင်လည်းတပွဲကို2000ပဲတွက်ကြရတယ်ပြီးသွားရင်ကျွန်တော်ကြက်ဥချောင်းတွေပါရကြတော့1000ပဲတွက်ကြရတယ်အဲ့လိုမျိုးပေါ့ဗျာအစားအစာရှိတယ်တင်မော်တီတောင်းတွေပါဆိုတပွဲကို2000အဲ့လိုမျိုးပေါ့ကကြီးကက်1000ကကြီးကက်1000ပန်းလေးခေါက်တဲ့ဆို2000ပေါ့ဗျာကိုကအခုလောလောဆယ်ဆိုင်ငန်းလည်းမရှိတဲ့ပုံမှာပေါ့နော်အကုန်လုံးစားသိချင်တော့ဒီလိုဆိုင်ငန်းမရှိဘဲနဲ့အလုပ်သမားလည်းမထားတော့ကိုရုံးကန်ပြီးတော့ဒီလိုအလုပ်သမားတွေပါထားလိုက်တော့မကြိုက်တော့ဘူးအကုန်လုံးဓာတ်ရမျှပြီးပြေးလိုက်အောင်ဈေးနှုန်းကဒီဘက်မှာတက်သွားရင်ဝယ်သူတွေကနည်းနည်းတိုင်ပတ်သွားတာပေါ့နော်2000နဲ့3000ပဲဖြစ်သွားအဲ့တော့ကိုကသာကိုနည်းနည်းလေးဟိုဘယ်လိုပြောမလဲပို့ပြီးတော့စူးစမ်းပြီးတော့ဒီဟာလေးကိုဈေးနှုန်းကြီးဒီတိုင်းလေးပဲထားပြီးတော့မိသားစုအဲ့လိုစုပြီးတော့ရောင်းနေရအောင်အကုန်လုံးလူတိုင်းစားနိုင်အောင်လို့ကိုကအမြဲတမ်းစဉ်းစားပြီးတော့လုပ်ပြီးအဲ့လိုမျိုးလူတိုင်းရဲ့စုတောင်းလေးရေးချင်လို့အတူကပျော်ရွှင်နေပေါ့နော်ကိုရီလည်းစားနိုင်တယ်သူများလည်းစားနိုင်အဲ့ဒါတွေရှိကြ